minute grammar focus အနေနဲ့ကျွန်တော်တို့ပြောချင်တာ BEB ဆိုတဲ့အသုံးနော် half ရဲ့အသုံးနော် do ရဲ့အသုံးနော်ဒီ BEB တို့ HEV half to do do တို့ဆိုတာ English sentence တွေမှာအများဆုံးလဲသုံးတယ်တခါတလေမှလဲရောနေတတ်ပါတယ်ဒါလေးတွေကိုကျွန်တော်တို့ကကိုယ်ကိုယ်ပြပြလေးဖြစ်သွားအောင်လို့ practice လုပ်စီခြင်းတဲ့သဘောပါအဲ့တော့သူတို့တွေကိုကျွန်တော်တို့က present နဲ့ past tense ဆိုတာကတော့ BEB ကို present အနေနဲ့သုံးတဲ့ sentence တွေ past tense အနေနဲ့သုံးတဲ့ sentence တွေ HEV half ကိုလဲ present ပုံစံ past ပုံစံ do do ကိုလဲ present ပုံစံ past ပုံစံနဲ့ကျွန်တော်တို့လေ့ကျင့်ရမှာဖြစ်ပါတယ် so look at the example ဟုတ်ပြီပထမဦးဆုံးအနေနဲ့တွေ့လိုက်ရတာကဘာလဲဆိုတော့ BEB BEB ရဲ့ present ကဘာတွေလဲဆိုတော့ am is are BEB ရဲ့ present ကဘာတွေလဲ am is are အဲ့ဒါလေးတွေကို practice လုပ်ထားတဲ့ sentence လေးက my brother and I are students ကျွန်တော်ကိုနဲ့ကျွန်တော်ကចောင်းသားတွေဖြစ်ကြပါတယ်အဲ့တော့ BEB ရဲ့ present ဖြစ်တဲ့ am is are သုံးလုံးနဲ့ကဘာကိုသုံးထားလဲဆိုရင်အကိုတုံထားပြပါတယ် subject က my brother and I နှစ်ယောက်ဖြစ်နေလို့ပါ so here is another one BEB ရဲ့ present က am is are သုံးလုံးနဲ့ကတခါအကိုပြန်တွေ့တယ် you are really cute မင်းကတကယ်ကိုချစ်စရာကောင်းတယ်အဲ့တော့ you ဆိုတော့ကျွန်တော်တို့တွေ့ရတဲ့ BEB ရဲ့ verb 1က err ပဲဖြစ်ရမယ် you are really cute မင်းတကယ်ကိုချစ်စရာကောင်းတယ်ဆိုတဲ့အဓိပ္ပာယ်ပါ you are really cute cute ချစ်စရာကောင်းတော့ဒီတစ်ခါကျတော့ HEVE half ကပရက်ဇန့်ပုံစံလေးကိုပြောပါမယ်။ HEVE half ကပရက်ဇန့်ပုံစံက HAS has က singular အနေနဲ့အတွက်ဆိုရင် HAS has အများကြီး plural အတွက်ဆိုရင် HEVE half ဖြစ်ပါတယ်။ has နဲ့ half နဲ့ဖြစ်ပါတယ်။အဲ့တော့ she has to work overtime. she has to work. သူမအလုပ်လုပ်ရမယ်. overtime ဆိုတော့ဘာလို့ရမှာလဲ? overtime လုပ်ရမယ်လို့ပြောလိုက်တာဖြစ်ပါတယ်. she has to work overtime. သူမ overtime အလုပ်လုပ်ရမယ်. she ဒီနေတာဖြစ်တဲ့ singular အနေနဲ့ဖြစ်တဲ့အတွက် HEVE half ကပရက်ဇန့်အနေနဲ့က HAS has ကိုဒီနေရာမှာသုံးထားတာဖြစ်ပါတယ်. she has to work overtime. သူမ overtime အလုပ်ပုံအချိန်ပုံအလုပ်လုပ်ရမယ်လို့ပြောလိုက်တာဖြစ်ပါတယ်. So here is the another sentence. She has a fear of spider. She has. သူမမှာရှိတယ်။အဲ့တော့ HEVE half က present ကနှလုံးရှိတယ်။ HAS has နဲ့ HEVE half ပဲ။ဒါပေမဲ့ဒီနေရာမှာ she ကနေတဲ့အတွက်ကျွန်တော်တို့ singular အနေနဲ့ဘာကိုသုံးထားလဲဆိုရင် has ကိုသုံးထားတာဖြစ်တယ်။ She has a fear of spider. သူမက spider ပင်ကိုလေးတွေကိုကြောက်တတ်တဲ့စိတ်ရှိတယ်လို့သုံးလိုက်တာဖြစ်တယ်။ဒါဆိုဒီခါတော့ပြန်ပြီး practice လုပ်ကြည့်ရအောင်။ She has a fear of spider. ဒီခါတော့ပြောကြည့်ပါအောင်။ She has a fear of spider. Get? So, did you call it do?